အလုံးပဲမင်္ဂလာပါနော်တနုက္ကရုံပါတဟာစာဆောက်ရှင်ပေါ့နော်ဘာဝစနဘအကြောင်းကိုပြောတဲ့ခါမှာပို့ပြီးတော့နားလည်လွယ်တော့ကဘာမကြီးကြီးနဲ့နေလာနခက်တရားတွေအချိန်ကြီးအကြောင်းကိုနည်းနည်းတော့ပြောပြရှင်းနေပါတော့နော်မြေပြင်စလုံးလိုခေါ်နိုင်တဲ့ကဘာလုံးကြီးပါပေါ့နော်အနောက်ကနေအရှိအစမပြက်လဲပက်နေတယ်ပေါ့နော်ဒါဒါမှလည်း အဲ့လိုလက်ပတ်နေတဲ့ကဘာလုံးကြီးပေါ်မှာရှိနေကြတဲ့ငါဒို့ရွေနေတဲ့ကောင်းငင်အာကာသဟင်းနှင်းပြင်ထဲမှာရှိတဲ့နက္ခတာရာတွေကြည့်တဲ့အခါမှာအဲ့ဒီကောင်းငင်ကြီး ਨੇ အတူနေလနက္ခတာရာကြီးဟာအရှိရနဲ့အနောက်ကိုလှည့်ပတ်နေတယ်လို့ထင်ရတယ်ဗောနော်အဲ့လိုထင်မြင်ယူဆရတဲ့ကောင်းငင်ကြီးကိုလည်းပဲကောင်းငင်စလုံးလို့ခေါ်နိုင်တာဗောနော်အဲ့တော့မြေပြင်စလုံးလို့ခေါ်နိုင်တယ်ဟောဒီကဘာလုံးကြီးရဲ့ ဟုတ်ဘောပေါ့နော်တောင်မကြာကြာရှိနေတယ်ဟောဒီ इक्वेटर သဝိုင်းကိုပရိုင်မာရီသဝိုင်းလို့အရင်ဆုံးတည်ထားမှာပေါ့နော်အဲ့တော့ဒီ इक्वेटर သဝိုင်းနဲ့အပိုင်းမရှိအောင်ဆိုရင်ဒီသူ့ရဲ့မြောက်ဘက်မှာဆိုလို့ရှိရင်ဥတ္တရာဝင် zón န်းရှိတယ်နောက်တစ်ခါဒီမှာဆိုလို့ရှိရင်အတိတ်သဝိုင်းဆိုပြီးရှိတယ်ပေါ့နော်အဲ့လိုပဲဒီ इक्वेटर ရဲ့တောင်ဘက်မှာဆိုလို့ရှိရင် တက္ကိနာဂျင်သွန်န်းရှိရဲ့သူ့ရဲ့တောင်ဘက်မှာဆိုရင်အန္တာတိကာစဝိုင်းဆိုပြီးရှိရပါနော်အဲ့တော့ဒီမြေပြင်စလုံးလို့ခေါ်နိုင်တဲ့ဒီကမ္ဘာလုံးကြီးရဲ့ဝင်ရိုးနဲ့တောင်မှန်ကြကြဖြစ်နေတဲ့ इक्वेटर စဝိုင်းကြီးကို primary စဝိုင်းလို့ခေါ်မြင်အပီးလို့ရှိရင်ဒီဘက်မှာဟလာမြောက်ဂျင်သွန်န်းတန်းလို့လည်းခေါ်တဲ့အောက်တရဂျင်သွန်န်းရှိမြေ ဒီအီကွေတာရဲ့တောင်ဘက်မှာဆိုလို့ရှိရင်တော့အာဟာတောင်ယဉ်စွန်းတန်းလို့ခေါ်တဲ့ဒက်ကိနာယဉ်စွန်းတန်းရှိရေပေါ့နော်အဲဒီတော့ဒီကဘာလုံးကြီးကိုအခုလိုမျိုးအီကွေတာဆိုတာရယ်နောက်တစ်ခါထရိုပစ်အော့ကန်ဆာဆိုရယ်မြောက်ယဉ်စွန်းတန်းဆိုတာရယ်နောက်တစ်ခါအာတိတ်စာကဲဆိုတာရယ်အဒီဘက်မှာဆိုရင်ထရိုပစ်ဂတ်ဘီကွန်ဆိုရယ်တောင်ယဉ်စွန်းတန်းဆိုတဲ့ဟာရယ်အန်တာဒစ်ကာစာကဲဆိုတဲ့ဟာ បងเนาะအဲဒီလိုမျိုးအပိုင်းនេះទី၅បိုင်းတွေ့ရတယ်បងเนาะအဲ့တော့ဒီ၅បိုင်းបိုင်းអាចရချင်းရဲ့ဒိဗីតនេះရှိတယ်បងเนาะ ඊ 奎 ਟਰ ရဲ့မျောက်ផែ 23° နှបိုင်းៗ ಡಿ ក្រីមកဆိုရင် Tropical Cancer North Yin Zone ណាស់ទៅយោបងเนาะតាបೌតរីលី line នេះទីគបိုင်းလိုက်တယ်បងเนาะအဲ့လိုវិញ ඊ 奎 ਟਰ ရဲ့តောင်း ਵੇਂ មកဆိုရင် 23° နှបိုင်းနှ ਵੇਂ ಡಿ ក្រីន ਿਆ មក ट्रैवेडर కెబిట్ గోన్స్ సో భియో တောင်ရင်စွန်းတဲ့အနေနဲ့ပိုင်းလိုက်ရပါတော့เนาะဤကွေတာရဲ့တောင်မဲမြောက်ဖက်ဒီဘောင်ထရီလေးဟာဆိုလို့ရှိရင်ဒါအရက်စကားနဲ့ပြောရင်နေသွာလန်းကြောင်းရဲ့ဘောင်ထရီပဲအဲဒါကဘာလုံးယူဖြန့်ပြီးတော့ရေးဆွဲလိုက်မယ်ဆိုလို့ရှိရင်ဒီပုံစံအတိုင်းရရပါတော့เนาะဒါဒီမှာဆိုလို့ရှိရင်ဒါဤကွေတာ0အဲဒီကနေဤကွေတာရဲ့မြောက်ဖက်0ဒီဂရီမြောက်ဖက်20ဒီဂရီမြောက်ဖက်30ဒီဂရီပါတော့เนาะ အဲ့ဒီလိုပဲဒီရဲမှာဆိုရင် इक्वे တာရဲ့တောင်ဘက် 10° 20° 30° ဒီလိုမျိုးဒါတို့ရဲ့အချိုးကျ၄၄ဆွဲထားတာပေါ့နော်နေဟာတနစ်တာပေါ့နော်တနစ်တာမှာမိတ်သားရစီတောင်ကြားအန္တာနေဒီလိုမျိုးတနစ်တာပေါ့နော်လာခဲ့တယ်ပေါ့နော်နေ doğr လမ်းကြောင်းပေါ့အဲ့ဒီလမ်းကြောင်းဟာဆိုလို့ရှိရင်ဒါ इक्वे တာရဲ့မြောက်ဘက်မှာဆိုလို့ရှိရင် 23° 20° ကိုမကျော်ဘူး အဲဒီလိုမျိုးသွားရတယ်ဒီလိုတဖြည်းဖြည်းနဲ့ gain အစည်းဝင်ချက်မှဒီမှာလာပြီးတော့ equalizer ရဲ့တောင်ဘက်ကိုတဖြည်းဖြည်းနဲ့ပြန်ဝိုင်းလိုက်ပါတော့နော်အဲကဘာလုံးနဲ့ပြုတ်ပြရမယ်ဆိုရင်တော့အဲဒီလိုမျိုးပေါ့နော်အဲကဘာလုံးကိုဖြန့်ပြရင်ဒီလိုမျိုးလမ်းကြောင်းသွားတာပေါ့နော်ကဘာကြီးဟာ23နှစ်ပိုင်းတစ်ပိုင်းဒီတင်ဆောင်ရင်မိမိဝင်ရုပ်ပေါ်မှာခုလိုမျိုးလေပတ်နေတယ်ပေါ့နော်အဲဒီလိုလေပတ်ရင်လည်းနေရီညရီပြပေါ်လာတယ်ပေါ့နော် အနောက်တစ်ခုကအဲ့လိုလဲပတ်ရင်းနေပဲနေမင်းကြီးဟိုလည်းပဲလက်ပတ်နေတာဖြစ်တယ်ပေါ့နော်အဲ့လိုမျိုးပတ်ရင်းနေဖြစ်ပေါ်လာတဲ့လမ်းကြောင်းပေါ့နော်အဲ့အဲ့ဒီလမ်းကြောင်းဟာဆိုလို့ရှိရင်ဒါအရရပြောပြောမှာဆိုရင်ဒါနေသောလမ်းကြောင်းလို့ပဲဒါရူဆီဆီပြောလိုက်မှာပေါ့နော်ဒါကနားလေလွှဲတာပေါ့အဲ့တော့ဒီနေသောလမ်းကြောင်းဟာဆိုလို့ရှိရင် इक्वेटर တဲ့တဲ့ကိုရောက်တဲ့ခါရောက်တယ်နောက်တကားဒီ इक्वेटर ရဲ့မြောက်ဖက်ပေါ့နော် အောက်တရရင်သွန်နှန်းကိုຍောက်တဲ့အခါຍောက်တယ် ඊ ကွေတာရဲ့တောင်ဘက်တခိနာရင်သွန်နှန်းကိုຍောက်တဲ့အခါຍောက်တယ်ပေါ့နော်အဲ့လိုမျိုးဒါ ඊ ကွေတာရဲ့မြောက်ဘက်ဆိုလို့ရှိရင် ଉତ୍ର ရင်သွန်ရင်သွန်နှန်းဟာဒါမြောက်ဘက်အလွန်ဆုံးပဲအဲ့လိုပဲ ඊ ကွေတာရဲ့တောင်ဘက်ဆိုရင်တခိနာရင်သွန်ရင်သွန်နှန်းဟာအလွန်ဆုံးသူຍောက်တဲ့နေရာပေါ့နော်အဲ့တော့ဒီနေ့ဒါလန်ခိမဆိုလို့ရှိရင်ပေါ့နော်နားလေလွယ်အောင်ပြောရရင် နေမင no ်းသွားတဲ့တနစ်တာခီလိုပဲပြောလိုက်တော့မှာပါနော်အဲတော့အဲ့လိုမျိုးသွားတဲ့အချိန်ကမှာခ봐ကြီးက23နှစ်ပိုင်းတစ်ပိုင်းဒီဂရီတိမ်ဆောင်ရင်ပေါ့နော်မိမိဝင်ရိုးပေါ်မှာ24နာရီမှာတပတ်ကျပတ်ရင်နေပေါ့နော်နေမင်းကြီးကလည်းပဲ365ရက်ဝန်းကျင်မှာတစ်ပတ်ရောက်အောင်ပတ်နေရပေါ့နော်အဲအဲ့လိုမျိုးပတ်နေရင်နဲ့ခုပုံထဲမှာပြထားသလိုပဲ point လေး၄ point ရောက်တဲ့အချိန်ကမှာ ရာသီဥတု၄မျိုးဆိုလည်းဖြစ်ပေါ်တယ်ဘောနော်အဲ့ရာသီဥတု၄မျိုးတွေကတော့ဆမ်မာရေအော်တန်ရေဝင်းတာရေစပရင်ရေဆိုပြီးတော့ရာသီဥတု၄မျိုးဖြစ်ပေါ်တယ်အခုလိုမျိုးဂျွန်လကိုရောက်တဲ့အချိန်ကာမှာနေရောင်ခြည်တွေဟာဆိုလို့ရှိရင် ट्रॉपिकल ကန်ဆာဆိုတဲ့မြောက်ရင်သွန်န်းဘုံဟူဦးတဲတဲကြောက်ရောက်တယ်ဘောနော်ဒါကြောင့်မလို့ဒီမြောက်ကဗာဂျန်နေတွေနွေရာသီလို့ပြောလို့ရတာဘောနော် ဒါလေးကတော့မြောက်ရင်ဇွန်လပိုင်းပေါ်မှာနေအောင်ကြီးချက်ရောက်တဲ့အချိန်မှာဟာညေသွားလန်းချောင်းရေပုံလေးပေါ့နော်အဲအရာလေးကိုဒါနမနာအဖြစ်ပြပါလာပါတော့နော်အဲ့လိုပဲအစက်တင်ဘာလကိုရောက်တဲ့အခါမှာနေအောင်ကြီး ਆ ပေါ့နော်ဒီ इक्वेटर ကိုတဲ့တဲ့ချက်ရောက်တယ်ပေါ့နော်အဲဒီလိုမျိုးချက်ရောက်တဲ့အခါမှာဒီမြောက်ကဘာကျန်အတွဲစောင်းကူးရာသီပေါ့နော်အော်တမ်ရာသီဥရုလူပြောရမယ်ရပါတော့နော် အဲအဲ့လိုမျိုးရာသီဥ်ဖြစ်ပေါ်ရယ်ဘောနော်အဲဒီအချိန်မှာဆိုလို့ရှိရင်နေဓာတ်ရည်ညဓာတ်ရည်ကတူညီရယ်ဘောနော်ဒါကတော့ equator ပေါ်နေရောက်တဲ့အချိန်ပေါ့နော်မြောက်ကဗားကျန်းရဲ strong ၉ရာသီပေါ့နော်အော်တွန်ရာသီဥ်ဖြစ်တဲ့အချိန်မှာနေရောင်ခြည် equator ပေါ်မှာချက်ရောက်နေတဲ့ပုံလေးပေါ့နော်အဲဒီလိုနဲ့ပေါ့နော်ဒီဇင်ဘာလောက်ကိုရောက်လာပေါ့နော်အဲဒီဇင်ဘာလောက်ကိုရောက်လာတဲ့အခါမှာကျတော့နေရောင်ခြည်ဟာဒီ ໂຕເບີໂຕ Bitcoin ဆိုແລ້ວຕາຍິນຊ້ອນແດນບໍນໍຕາຍິນຊ້ອນແດນດັກຂິນາຍິນຊ້ອນແດນໂຕເລຂໍແດນຕາຍິນຊ້ອນແດນໂຕເລຂໍແດນບໍນໍເອົາລະດີຍິນຊ້ອນແດນບໍມາຕາຍິນຊ້ອນແດນບໍມາເນຍອງຈີຫາຕິຕິໃຈອອກແດນບໍນໍເອົາລະດີຫາສຸລຸຊິຫຍັງມຍາກະບາຈັນນີ້ອິດໂຕວິນດາໂຕແລ້ວສາວຍາດີບໍນໍສາວຍາດີໄຂງໂຕປ່ຽນແນ່ຍາລະບໍນໍຕາກະບາຈັນມາແບບໂຕຫາ တောင်ကဘာကျန်အတွက်တော့မြေယာစီဖြစ်ပေမဲ့မြောက်ကဘာကျန်အတွက်တော့ဆောင်းရာသီကာလလိုပြောနေရတာပေါ့နော်ဒါကတော့တခိနရင်သွန်းတဲ့ဘက်မှာနေအောင်ကြီးရောက်ရှိနေတဲ့အချိန်နော်ဒီဇင်ဘာလောက်အလားပြမြောက်ကဘာကျန်သားရီအတွက်တော့ဒါကဆောင်းရာသီလို့ပြောရင်ရကုန်နော်အဲဒီလိုနဲ့လက်ပတ်ရင်နဲ့မြက်လောက်ရောက်လာပေါ့နော်မြက်လောက်ရောက်လာတဲ့အခါမှာနေအောင်ကြီးက equator ဘုံမှာပြန်ပြီးတော့တည်တည်ချောက်တယ်ပေါ့နော် อ่าแล้วดีฉายหาซะรู้ຊິຍบ่เนาะณีดา냐ดาละนาราเพียงตุนีได้ยาสิตุนีเปล่ายาบ่เนาะだจังมรู้แมท इक्विनोर् ดซูเวอนามิปิทาบ่เนาะเออดียาสิหาซะรู้ຊິຍแม้วกบาจังອັນເດເບາະเนาะໜွေກູບໍ່ແມ່ນຢາຊິຜິດເດດາຈັງมລຸສະປຣິງຢາຊິເບາະเนาะອະເຫຼົ່າປ່ຽນເດຢາເບາະเนาะດາກໍເອຄວາເຕີບໍມາຫນີຍອງຊິຕຶດເດຈ້າເອົາເດແມັດລາເບາະเนาะສະປຣິງເອຄວິນോຢາຊິ ကျောင်းနဲ့ရရပါတော့ဒီရာဒီမှာ इक्वेटर ဘုံမှာနေရောက်ရှိနေတဲ့ပုံလေးဖြစ်တယ်ပေါ့နော်ဒီလိုနေရာဖြစ်ပေါ့နော်တနစ်တာနေသွာလမ်းကြောင်းပုံမှာမူတည်ပြီးရာဒီဥရု၄မျိုးဖြစ်ပေါ်တယ်ပေါ့နော်အခုဆိုရင်နေသွာလမ်းကြောင်းတစ်ချက်မှာရှိရဲပေါ့နော်ဒါ इक्वे တာရေမြောက်ဝင် zón နဲ့တောင်ဝင် zón နဲ့ပေါ့နော်ဒီ line ၃လိုင်းနဲ့ပတ်သက်ပြီးတော့ကြောင်းရလေးတွေကို ก่อเล้ติตวยอีกบ่เนาะอခုด가ပြော बू จันนาก่าอาเดชสวะยเยอนาธิกสวะยเยอาจารย์บ่เนาะဒီสวะยนခုห่าซะโลชิยบ่เนาะဝင်โอซ้นสวะยนี่ဖြစ်တယ်บ่เนาะอဲร่อဒီဝင်โอซ้นสวะยเนี่ยဒီဝင်โอซ้นนี่ชาบ่เนาะอะဒီဝင်โอซ้นเนี่ยမျိုးซ้นสวะยนี่เยชาบ่อะဒီชาเล้ห่าซะโลชิยบ่เนาะไอ้เอบိုင်းซုံโหลหมายซอဖြင့်ต่ําแม้บ่เนาะที่ အဲ့တော့ဒီဒီနေရာလေးတွေဟာဆိုလို့ရှိရင်24နာရီပတ်လုံးနေဖြစ်နိုင်တယ်လို့ဒီနေ့တာပတ်လုံးလည်းညာဖြစ်နိုင်တယ်ပေါ့နော်ဒီအာတိတ်ဆောင်းဝါဟာဆိုလို့ရှိရင်မြောက်ဝင်ရိုးစွန်းမှာရှိပြောအာရှတိုက်အမေရိကန်တိုက်ဥရောပတိုက်တွေရဲ့အွံပြားတွေကိုဖက်သွားရပေါ့နော်အာတိတ်ဒေသဟာဆိုလို့ရှိရင်ပေါ့နော်အာတိတ်မြောက်တွေဟာကနေဒါပေါ့နော်နောက်တစ်ခါဂရင်းလန်ကျွန်းရုရှားအမေရိကန်အလက်စကာ Iceland, Norway, Sweden, Finland အဲနိုင်ငံတွေရဲ့အစီအပိုင်းပြီးပါဝင်တယ်ဗောနော်ဒီအာတိတ်ဆက်ဝိုင်းကြီးမှာဆိုလို့ရှိရင်ဗောနော်နေလုံးလုံးမမြင်ရတဲ့ရည်တောင်ရှိရလို့ဆိုကြတယ်ဗောနော်အဲအဲ့လိုနေမမြင်တာဆိုလို့ရှိရင်ဗောနော်နေကမဟုတ်ဆက်ဝိုင်းအထက်ကိုတက်ကိုမလာဘူးလို့ဆိုတယ်ဗောနော်အဲတော့အာတိတ်ဆက်ဝိုင်းမြင်းချောင်းအနေပြီးဝင်ရိုးစွန်းဘက်ကိုတိုးပြီးတော့တက်သွားလေလေနေကိုလုံးဝ အမြင်ရတဲ့ရဲ့ပိုးပြီးတော့အများလေးလေးဖြစ်တယ်ပေါ့နော်ကဘာရဲ့ထိပ်ဖြားပေါ့နော်ဝင်ရိုးစွန်းရဲ့ကိုရောက်တဲ့အခါမှာတနေ့မှာ6လလုံးလုံးနေကိုမမြင်ရတဲ့ရက်တွေရှိခဲ့တယ်ပေါ့နော်အဲ့လိုပဲအပြဏအဖျင်ပြောရရင်အတိတ်သဝိုင်းမြင့်ချောင်းတစ်ချောင်းမှာပေါ့နော်နေရော့ညရော့တစ်ရက်လုံးနေမပြောက်တဲ့နေ့တွေလည်းရှိတယ်ပေါ့နော်အဲတော့ဝင်ရိုးစွန်းရောက်အောင်တဖြည်းဖြည်းတက်သွားရင်တနေ့မှာ6လလုံးလုံးနေမဝင်တဲ့ရက်တွေလည်းရှိတယ်ပေါ့နော် ဒီလိုမျိုးဘာကြောင့်ဖြစ်ရလဲဆိုလို့ရှိရင်မျောက်ဝင်ရိုးซ้นอ่ะနေဘက်ကိုเนาะတိန်းစောင်းနေတဲ့အခါမှာနေနေနှီးပြီးတော့နေတာရှိတယ်အပြင်းအားအပြင်းပြောရရင်နေနေဝဲသွားတဲ့အလင်းနဲ့ဂျုံတဲ့အခါမှာညတာရှိတယ်ပေါ့เนาะနောက်တစ်ခုကအနာဒိကသွားဝိုင်းပေါ့เนาะဒီအနာဒိကဆိုလို့ရှိရင်ပေါ့เนาะကဘာဘုံမှာအကြီးအမာဆုံးရေခဲပြင်ခဏရာတစ်ခုဖြစ်တယ်လို့လည်းပြောတယ်ပေါ့เนาะ အဓိူအားဆိုလို့ရှိရင်အေးအေးဆုံး6တွေ့ဆုံးနဲ့၄ထန်းဆုံးနေရာလိုလေပြောကြတယ်ပေါ့နော်နောက်တစ်ခုကကဘာပေါ်မှာရှိတဲ့ရေချိုးပမာဏရဲ့80ရာခိုင်နှုန်းကဟာအနာရိကတိုင်မှာရှိလေလို့လေဆိုတယ်ပေါ့နော်ဒီအနာရိကတိုင်မှာဆိုလို့ရှိရင်ပေါ့နော်တွွားတွားတတ်တော်ဝါတွေမရှိဘူးနောက်တစ်ခါရေလဲလွှာကြီးတွေဖြစ်ပေါ်နေတာနှစ်ပေါင်း40မီလီယံလောက်ရှိလေလို့လေဆိုတယ်ပေါ့နော်ဒီအနာရိကတိုင်ဟာဆိုလို့ရှိရင်ပေါ့နော် တိုင်မ်ဇုံဆိုတော့အချိန်တတ်မှတ်ချက်မရှိဘူးဗောနော်အဲအဲ့ဒါကြောင့်မလို့တွားရောက်လေပတ်တဲ့လူတွေဓမ္မမဟုတ်ရင်စူးစမ်းလေ့လာတယ်ဒါသိပ္ပံမြညာရှင်တွေဗောနော်တုតិယသဏ္ဍာအဖွဲ့တွေဗောနော်အဲ့လိုမျိုးတွားရောက်တဲ့လူတွေဟာသူတို့သဆိုင်ရာနိုင်ငံရဲ့နိုင်နဲ့အချိန်တွေကိုပဲတောင်းရလို့ဆိုတာဗောနော်အဲဒီဒေတာမှာဆိုလို့ရှိရင်လူတွေအခြေကြနဲ့နေထိုင်တာတော့မရှိဘူးဗောနော်အဲသို့တော်လဲပဲ ပင်ခွင်းငှက်ဒီအညာပြားတော်နေထိုင်နေလို့ဆိုတယ်ဗောနောခုဆိုလို့ရှိရင်ဤကွေတာရေမြောက်ရင်ဇွန်းနဲ့တောင်ရင်ဇွန်းနှန်းရေနေပတ်တဲ့ပြီးရောရာစီဥရုလေးမျိုးဖြစ်ပေါ်လာပုံဤနေတာညတာတူအားတဲ့အကြောင်းရင်းနေဗောနောနောက်တစ်ခုကဝิญယောဇုံဒေသတွေဖြစ်တဲ့မြောက်ဝิญယောဇုံကအဋ္ဌိသဝိုင်းတောင်ဝิญယောဇုံကဟန္တာဓိကသဝိုင်းညီနဲ့ပတ်သက်ပြီးရော အကြောင်းရာလေးပါဆက်လို့ပြင်ပါတော့ဒီမြေပြင်စလုံးလိုခေါ်တဲ့ဘွားမြကြီးပုံမှာအဓိကကြားတဲ့ इक्वे တာဘာဝံပေါ့နော်မြင်းライン၅ခုအကြောင်းဟိုဒါကုစုဓာတ်ဖြစ်နေပြုတ်ပြီးပါရီပေါ့နော်